document ထဲမှာတော့เนาะဒီမှာ writing listener ဆိုတော့ဒီပု္ပ္ပစာပါပဲအဲ့တော့ဒီပု္ပ္ပစာကိုကျွန်တော်ဒီ program ကိုကျွန်တော် copy ကူးမယ် copy ကူးပြီးတော့ကိုကတော့နည်းနည်းရှိရယ်เนาะ copy ကူးမယ် copy ကူးပြီးတော့ပဲလုံးမှာပေါ့အဲ့တော့ဒီမှာကျွန်တော်တို့ learning df package ထဲမှာပဲ tf2 listener ကို create ထားတယ်เนาะ listener လေးကို paste ချလိုက်မယ် control v control s เนาะဟုတ်ပြီအဲ့တော့ကျွန်တော်တို့ program တော့ကြည့်အောင် main ကနေပဲစကြည့်เนาะ main ကတော့ဘာမှမထူးဆန်းเนาะဒါပဲအရင်တိုင်းပဲclass က node ကနေ inherit လုပ်ထားတယ်ဟုတ်ပြီဒါ constructor အဲ့တော့ private scope ကိုအရင်တော့ကြည့်အောင် private scope မှာဆိုရင် on timer ဆိုတဲ့ function လေးတစ်ခုရှိတယ် callback function ဖြစ်မှာပေါ့เนาะ on timer ပြီးလို့ရှိရင်သူအောက်မှာprivate property တွေရှိတယ် property က boolean တစ်ခုပေါ့เนาะ turtle spawning service ready ဟုတ်ပြီခုန turtle 1ရဲ့ spawn service က ready ဖြစ်မဖြစ်စစ်ဖို့တော့ boolean တစ်ခုရှိတယ်နောက်တော့ turtle ကို spawn ပေါ့เนาะ turtle ကိုဖန်တီးပြီးပြီလားမပြီးရသေးဘူးလား true false တန်ဖိုးပါတယ် boolean တစ်ခုရှိမယ်နှစ်ခုပေါ့เนาะဟုတ်ပြီပြီးတော့ဒီ service ဒီ node မှာဆိုလို့ရှိရင်transform ကို listen လုပ်ဖို့တော့ transform listener ရှိပါတယ်ပြီးတော့ဘာရှိမလဲဆိုတော့ velocity command တွေကို publish လုပ်ဖို့ publisher တစ်ခုရှိမယ်เนาะဒီမှာ transform listener velocity command တွေကို publish လုပ်ဖို့အတွက် publisher ပြီးတော့နောက်ဘာရှိမလဲဆိုတော့ sponsor service ကို call ဖို့အတွက် service client တစ်ခုရှိမယ်เนาะဒီမှာ service client เนาะပြီးတော့ timer base ကเนาะ timer object ရှိမယ်ပြီးရင် string ရှိမယ်เนาะ tf buffer တော့ tf ဆိုတဲ့ကောင်က distributed system ပေါ်မှာပြည်သူမျိုးဘယ်နှုတ်ကမှဆိုရယူနိုင်တယ်အဲ့လိုရတဲ့အခါမှာ buffer ထဲထည့်ပြီးမှယူမယ်เนาะဒါ ROS1 တော့မရှိဘူး ROS2 မှာပေါ်လာတာเนาะအဲ့တော့ buffer ထဲထည့်ပြီးမှရယူမှာเนาะlistener နဲ့ရယူမှာဒါအဲ့ဒါ buffer ပေါ့เนาะဟုတ်ပြီတို့အဲ့တော့သွားကြည့်အောင်เนาะ class ကိုသွားကြည့်မယ် class မှာပါရေးထားတယ်လေပေါ့class မှာတော့sponsor service ကို ready ဖြစ်နေတယ်ဆိုတော့ false ပေးထားတယ် spawn ကလည်းမလုပ်ရသေးဘူးဒါကြောင့် false ပဲပေးထားတယ်အဲ့တော့ target frame နဲ့ target frame ဆိုပြီးတော့ parameter တစ်ခုကို declare လုပ်ပါတယ် target frame က turtle1 เนาะ target frame က turtle1 ပြီးတော့ buffer တရဲ့ buffer တရဲ့ buffer တော့ဒီအချိန်ရဲ့เนาะ buffer ပေါ့เนาะ transform frame တွေက ROS system မှာအချိန်နဲ့အမျှပြောင်းလဲနေတယ်ဒါကြောင့်မလို့ buffer object ကိုဒီစောက်ထားတာပြီးရင် listener object ကိုဒီစောက်မယ် listener object ကိုတော့ဒီ tf buffer pointer ကိုထည့်ပြီးလဲလို့ရှိရင် listener object မှာ data တွေရောက်လာပြီပေါ့နော်ဟုတ်ပြီပြီးတော့ဘာလုပ်မလဲဆိုတော့ spawn လုပ်မယ် spawn လုပ်မယ်ဆိုတဲ့အခါကျတော့ဘယ်လိုလုပ်မှာလဲဆိုတော့ spawn service name ကိုထည့်ပြီးတော့ create client ဆိုတဲ့ method နဲ့ပဲ spawn service ကိုဒီစောက်လိုက်နော်ဒါဆို spawn service ရပြီပြီးတော့ publisher ကတော့ geometry method twist နော် common velocity တွေ publish လုပ်ဖို့အသစ်ရောက်လာမယ့် late ဒီ turtle2 ပါအဲ့ဒီ turtle2 command velocity turtle2 ကိုတို့ကခိုင်းတာမှာ keyboard ကနေခိုင်းမှာမဟုတ်ဘူး autonomous turtle1 ကိုတွားခိုင်းမှာဟုတ်ပြီပြီးတော့အောက်မှာ timer object ရှိတယ် timer ကတစ်စက္ကန့်တစ်ခါ timer ကိုခေါ်မယ်ဘယ်တွေကကောင်းလဲ on timer ဆိုတဲ့ function ခေါ်မယ် on timer ကိုသွားကြည့်အောင် on timer မှာဘာတွေရေးထားတော့အဲ့တော့ပထမရေးထားတဲ့ if ကဘာလဲဆိုတော့တစ်ချက်လေ့လာကြည့်အောင်ဒီကောင်က frame ပေါ့နော် frame name ပေါ့နော်အဲ့တော့ target frame ကဘာလဲဆိုတော့ turtle1 frame 1ကနေ frame 2เนาะဒီကောင်က turtle1 နဲ့2ရဲ့ frame နာမည်တွေပေါ့နော်သူတို့နှစ်ခုရဲ့ coordinate ကိုတွက်မှာအောင်ပြီးတဲ့အခါကျတော့ turtle spawning service က ready ဖြစ်ပြီဆိုလို့ရှိရင်တဲ့เนาะအဲ့တော့ turtle spawning service က ready ဖြစ်ပြီဆိုတော့ ready ဖြစ်မှာပဲ spawn service ကိုခေါ်မှာပေါ့ service က ready တော့ဖြစ်မှာမဟုတ်လေဘာလို့လဲဆိုတော့ဒီမှာ false နဲ့ assign လုပ်ခဲ့တာ哦အဲ့တော့ spawn service က spawner service is ready တဲ့เนาะဒါဒီ spawn object ဒီပုံမှာရှိတဲ့ spawner object ပေါ့เนาะ spawner object spawn service တနည်းအားဖြင့်ပြောရလို့ရှိရင် dataset node တွေက spawn ဆိုတဲ့ service က ready ဖြစ်လို့ရှိရင် true ပေးလိမ့်မယ် ready မဖြစ်ရင် false ပေးလိမ့်မယ်ပေါ့เนาะ ready ဖြစ်လို့ရှိရင်ဒါတွေလုပ်မယ်ပေါ့เนาะဒါပါပဲဒီထဲမှာ if တခုရှိသေးတယ်တကယ်မို့ ready မဖြစ်ရင် service is not ready ပေါ့เนาะ okay ဒါဆိုရင်ဒီ if else ကရပြီဟုတ်ပြီ ready ဖြစ်ရင်ရောဘာလုပ်မှာလဲ ready ဖြစ်လို့ရှိရင်တော့ auto keyword နဲ့ request object ကိုတိစောက်မယ် request object ကိုတိစောက်တဲ့အချိန်မှာturtle2 ဒီ x က 4.0 y က 2.0 unit လေမှာရှိမယ် theta ကတော့ 0 တန်ဖို့ပဲသူ့ရဲ့ name ကတော့ turtle2 ဖြစ်တယ်เนาะဒါဆို request object ဆိုခုနကတော့ROS2 interface show နဲ့ကျွန်တော်တို့ကြည့်လိုက်တာเนาะ
နော် sponsor service ကိုကြည့်တော့ request အပိုင်းနဲ့ response အပိုင်းရှိတယ် response အပိုင်းတော့ name ပဲပြန်ပြီးတာနော်ဒါအသိအရေးမကြီးထားလိုက်တော့အဲ့တော့ဒီကောင်ကတော့ဒါ request အပိုင်းကသူဖြည့်လိုက်တာလိမ့်နှစ်ကိုဘယ်နေရာမှာပေါ်စီခြင်းတယ်လဲဆိုတော့ပေါ်စီခြင်းเนี่ยခုနကတော့ကျွန်တော်ကTT လို့ပဲရိုက်လိုက်တာလေဒီမှာရှေ့ဗီဒီယိုမှာတော့ဟုတ်ပြီဒါဆိုရင်request ဘိုင်းကိုဖြည့်ပြီးသွားပြီပေါ့နော်ဟုတ်ပြီဒီမှာဆိုရင်တော့ using service response future ဆိုပြီးတော့ using ကိုသုံးပြီးတော့ namespace တစ်ခုဖန်တီးတာတယ်သူက RCS CPP class က client share feature object ပေါ့နော်အောက်မှာပါလဲဆို lambda function ရှိတယ် lambda function ကauto response receive callback ပေါ့နော်သူ့ထဲမှာ dict ဆိုတဲ့ကောင်နဲ့ service response future ကို parameter အနေနဲ့ထည့်ပေးထားတယ်ဘာလို့လဲဆိုတော့အထဲထဲမှာ name string ချင်းနှစ်ခုကို compare လုပ်တာပါเนาะအဲ့တော့request ကပြန်လာမဲ့ကောင်ဒီ data 2နဲ့2မယ်ဆိုရင် okay မယ်လုံးဝဆိုရင်တော့ error ပေါ့အပေါ်မှာ response receive callback မှာ dict ဆိုတဲ့ကောင်လေးကတော့ဒါ lambda ရဲ့ introducer လို့ခေါ်တယ်သူကဘာလုပ်တာလဲဆိုတော့ဒီ future class ထဲမှာရှိတဲ့ data member တွေအကုန်လုံးကိုcapture လုပ်မယ်ယူမယ်လို့ပြောတာပေါ့နော်အထက် function block ကတော့ဒီတိုင်း normal function block နဲ့အတူတူပါပဲเนาะအောက်မှာတော့ result ကို spawner ရဲ့ asynchronous send request ဆိုပြီးတော့ request ကိုပို့ပြီးတော့လက်ခံရယူထားပါတယ် request ရတာနဲ့ဘာလုပ်မလဲဆိုတော့ callback function ကိုခေါ်မယ် service ကအဆင်ပြေလားမပြေဘူးလားဆိုတော့သူပြောမှာပေါ့နော်အဆင်မပြေရင်ပြောမယ်ပြေလို့ရှိရင်တော့ data spawning service ready ကို true ပဲပြီးမှာပေါ့ဒါပါပဲOkay ဟုတ်ပြီဒါဆိုရင် sponsor service က ready ဖြစ်သွားပြီဆိုလို့ရှိရင်တော့ဒီအောက်ကcodeကိုကျွန်တော်တို့ကြည့်စရာမလိုတော့ဘူးဒီအပေါ် service ပေါ့နော် sponsor service က ready ဖြစ်လို့ရှိရင် title က spawn ဖြစ်ပြီးပြီလားလိပ်ဒီကောင်ရောက်လာပြီလားဆိုတာတစ်ချက်စစ်မယ်မရောက်လာသေးဘူးဆိုရင်တော့ဒီမှာ spawn ကို true ပေးလိုက်မယ် true ပေးပြီးတော့နောက်တစ်ခါဆိုရင်တော့data spawn if ထဲကိုဝင်သွားပြီပေါ့နော်ဟုတ်ပြီကျွန်တော်အာယုံဆက်ရမှာ df ကိုအာယုံဆက်ရမှာပေါ့နော်အဲ့ဒီကုတ်ကြီးတာတော့ document ကြည့်ပြီးတော့မှီးပြီးရေးလို့ရပါတယ်ကုတ်ဆိုတာတော့ရိုးရှင်းရင်ပိုကောင်းတာပေါ့နော်ဟုတ်ပြီအဲ့တော့ဒီမှာအခုကျွန်တော်တို့အဓိကပိုင်းအခုမှလာမှာလိတ်ကလည်းထွက်သွားပြီဆိုလို့ရှိရင် data 2က data 1နောက်ကိုအလိုအလျောက်လိုက်ဖို့အတွက် transform object တစ်ခုဖန်တီးတယ် transform ကို listen လုပ်မှာเนาะအဲ့ transform ကို listen လုပ်မှာပြီးရင်TF buffer ရှိတယ်เนาะအဲ့ buffer မှာသူက lookup transform နဲ့ transform ကိုသူက lookup လုပ်တယ်ဘယ် frame နဲ့ဘယ် frame လဲဆိုတော့ target frame နဲ့เนาะ data 2 frame ကြားတဲ့ transform ပေါ့เนาะ target frame ဒီ data 1ဒီကောင်ဒီ data 2 data 1နဲ့ data 2ပေါ့เนาะဒါကသူ try cache နဲ့ဖန်တာလားဘာဖြစ်လို့လဲဆိုတော့ lookup transform ရဲ့အကြောင်းကသူကကိုက transform ကိုတောင်းလိုက်ပြင်မဲ့ transform ကိုစီကိုမရောက်လာနိုင်သေးတာဖြစ်နိုင်တယ်ဘာဖြစ်လို့လဲဆိုတော့ကိုတောင်းတဲ့အချိန်နဲ့သူ့အတွက်အဲ့ဒီအချိန်မှာ transform တွေမရှိသေးရင်ပြဿနာတက်နိုင်လို့ပေါ့နော်ဒါဆိုရင်to frame နဲ့ from frame နဲ့เนาะဒါ frame နှစ်ခုကိုထည့်လိုက်တာပါเนาะ data 2နဲ့ data 1ပေါ့เนาะပြီးတဲ့ခါကျတော့ tf2 time point 0တဲ့เนาะအရင်တော့ကတော့အချိန်နဲ့ထည့်တာပြအခုကျတော့ tf မှာပဲ time point ကိုတစ်ခါတည်းသတ်မှတ်ပေးတာเนาะ time point 0ဆိုတော့ဘာပြောတာလဲဆိုတော့လက်ရှိ current time ကိုပြောတာเนาะဒါပါပဲဒီကောင်ကို transform ရယူအောင်transform ကိုရအောင်ယူကြည့်မယ်မရခဲ့တော့ cache နဲ့ error ပြီးမှာပေါ့เนาะပြီး transform ရတယ်ပဲထားပါတော့ try ကို pass လုပ်လာခဲ့ပြီးကြော်လာပြီအဲ့ဒါဆိုရင် transform data ဒီ t ကိုရောက်သွားပြီအဲ့မှာ geometry method twist နဲ့ late 2ကိုကျွန်တော်တို့ခိုင်းတော့မယ်เนาะ late 2ကိုခိုင်းတော့မယ်ဆိုတော့ခါကျတော့ဟုတ်ပြီ late 2ကိုခိုင်းဖို့အတွက်ဆိုရင်ဒီ transform object ထဲမှာဘာတွေရှိလဲဆိုတော့ frame တစ်ခုရဲ့ translation ကြားတဲ့ကကွာခြားချက် h နဲ့ y နဲ့တန်ဖိုးရှိရဲ့အကောင် e10 တွက်ထားတယ်เนาะ e10 တွက်ထားတယ်ဒါဒီပါလဲဆိုတော့ angular degree တို့မဟုတ် radian unit ပဲပေါ့เนาะထားပါတော့ဒီမှာဆို radian ပဲထားပါတော့เนาะအဲ့ကောင်ကိုသူကကျွန်တော်တို့ scale rotation rate ဆိုတခုခုနဲ့မြှောက်ပြီးတော့ဘာလုပ်လိုက်လဲဆိုတော့ဒါ velocity ပြောင်းလိုက်တာပေါ့เนาะဒါ scale ယူလိုက်တာပဲများရင်0ကနေ 1.0 ကြားတယ်တန်ဖိုးတစ်ခုရှော့လိုက်ပေါ့နည်းလို့ရှိရင်ဒီကောင်ကိုတင်လိုက်ပေါ့เนาะဒါပါပဲဒီကောင်တော့ velocity တွေပေါ့เนาะ velocity ပြောင်းလိုက်တာပေါ့ translation ကနေဒီကောင်ကလည်းဒီတိုင်းပဲဒီကောင်က square root of a square y square ပေါ့เนาะဒီကောင်တော့ triangle ကြီးမှာရှိတဲ့ထောက်မှန်ကန်အနားရဲ့ length ကိုတွက်လိုက်တာပေါ့เนาะဒါဆို length ကိုတွက်ရင်ဒါ magnitude ပမာဏကြီးရတာပေါ့အဲ့ကောင်မှတစ်ခုခုနဲ့မြှောက်ပြီးတော့မှlinear velocity လောက်လိုက်တာပေါ့เนาะအဲ့တော့ဒီနှစ်ခုကိုပုံဆွဲပြီးတော့ကောက်ကိုစမ်းကြည့်ပေါ့เนาะပြီးလို့ရှိရင်ဗီဒီယိုအောက်မှာ comment တွေရေးပြီးတော့အပြန်အလှန်ဆွေးနွေးကြပါတော့เนาะဒါလေးကစိတ်ဝင်စားဖို့ကောင်းတဲ့ဟာပါ ROS1 တော့ကလည်းဒီနေရာရောက်ရင်ကျွန်တော်စာမေးပါတယ်เนาะအဲ့ဒါ e10 ဒီပါလဲ
နော် a တန်းနဲ့ပါခွာတယ်လေအဲ့ဒါကျွန်တော်သိချင်တယ်ပြီးတဲ့ခါကျတော့ဒီအောက်ကဟာတော့ရှင်းပါတယ်နော် a square plus y square ပါပဲအဲဆိုရင်ဒါ velocity message တွေရပြီပေါ့နော်အဓိကကျွန်တော် mobile robot အတွက် linear h နဲ့ angular z နှစ်ခုရှင်းသွားလို့ရပြီနော်တခြားဟာတွေမလိုဘူးเนาะဒါကို publish လုပ်ပေးမှာပေါ့เนาะဒါပါပဲ program အဓိကဘာလဲဆိုတော့ transform ကို listen လုပ်တယ် listen လုပ်ပြီးလို့ရလာတဲ့ df data frame နှစ်ခုရဲ့အကွာအဝေးကိုမူတည်ပြီးတော့ကျွန်တော်တို့က linear displacement ကိုဆွဲထုတ်တယ် angular displacement ကိုဆွဲထုတ်တယ်ပြီးတဲ့ခါကျဒီကောင်ကို velocity ပြောင်းတယ်ဒါတစ်ခုခုနဲ့မြှောက်လိုက်တာပေါ့เนาะ scale ရမြန်နေတန်ဖိုးလျှော့လိုက်ပေါ့နှီးနေတန်ဖိုးမြင့်လိုက်ပေါ့နော်concept ကဒီလိုသွားတာပဲအဲ့တော့အဓိကဒီသင်ခန်းစာမှာကျွန်တော်တို့အာယုံဆက်ရမှာ transform ကို look at transform နဲ့ frame နှစ်ခုကိုပြီးပြီးတော့ time point 0လက်ရှိအချိန်ရဲ့ transform အချက်လက်ကိုရယူလိုက်တယ် listen လုပ်လိုက်တယ်ဆိုတာလေးကိုပဲအာယုံသွင်းထားရင်ရပါပြီပြီးမှ transform data ကတော့ဒီ object ရဲ့ data တော့ကိုယ့်အကိုယူသုံးအောင်ပါပေါ့နော်ဟုတ်ပြီဒါဆိုလို့ရှိရင်နောက် video တစ်ခုမှာဒီ program ကိုစမ်းကြည့်အောင်